ဓမ္မချစ်ခင်သူတော်စင်များအားလုံးကိုစိတ်နှပြအစင်သာဝရကျမ်းမှချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလူအင်စန္ဒမန္တမြများပြည့်ဝပိုင်ဆိုင်နိုင်ကြပါစေ။မကြာခင်ချိန်ခါကာလမှာဝါတွင်ဆိုတဲ့ချိန်ခါကာလကိုရောက်ရှိလာတော့မှာဖြစ်ပါတယ်။အဲ့တော့ဝါတွင်ရောက်တဲ့အခါကျတော့ဦးဇင်းတို့ဓမ္မချစ်ခင်သူတော်စင်များတော်ရုံမြို့ပါမကျန်ဖရာတဆောင်နဲ့ဘုန်းကြီးเจ้าတွေကိုတွားရောက်ပြီးတော့ဥပုံနေတိုင်းဥပုံနေတိုင်းပေါ့ဒါဥပုံစောက်ကြတော့မှာဖြစ်ပါတယ်အဲ့တော့ဥပုံစောက်တဲ့အခါကျတော့ဥပုံတဲတယောက်အနေနဲ့သိထားဖို့လိုအပ်တဲ့အကြောင်းအရာလေးတွေကိုဒီကနေ့ဦးစင်ဓမ္မဒါနပြုမြဝေပြောပြပေးမှာဖြစ်ပါတယ်ဥပုပ်စောက်ချင်းရဲ့အသွင်တန်တန်နဲ့အနှစ်သာရဆိုတာကိုဒါဒီကနေ့မှတ်သားကြရမှာဖြစ်ပါတယ်ကဲရှိဆုံးဗီဒီယိုဖိုင်လေးတစ်ပိုင်းကိုကြည့်လိုက်ကြရအောင်ဒါဒီဗီဒီယိုဖိုင်လေးကလူမှုကွန်ရက်မှာရှိနေတာကြားပါပြီဒါလေးကိုဦးဇင်းတို့ဓမ္မချစ်ခင်သူတော်စင်တို့ပေးချလေးကြည့်လိုက်ကြရအောင်မကျင်ဒီနေ့လည်းဥပုပ်ရရဲ့လားမကျင်တော့ပဲကောင်းပါရဲ့သကိုရေတကာရဖះတရားလုံးနိုင်ဒါတို့ပါတော့ဒါတို့ပါဒီကစည်းရပြန်လာလားဘယ်မှာအောင်ဘယ်ဝဲလာလဲအဆောင်မှာပဲမကျင်ရဲ့ဒီမှာမိခိုင်ရဲ့ဘယ်နှစ်တည်မှမသိတဲ့အချိန်မှာဖះတရားအလုပ်လေးကို့နောက်ပါရလုံးဝနေဤအလုံးမအားဘူးဆိုပြီးမလုပ်ဘဲမနေနဲ့တိလာဒီကို့နောက်ပါဒါလေးပဲရှိတာဟုတ်ပါပြီမကျင်ရယ်ယမီမလေးလာလိုက်တာဧဘာဘယ်လိုလုံးတော့ဒါဘာဟုတ်ထဲမှာရောညီရတယ်ဟုတ်တယ်ဒီနေ့လေးအပြင်ကိုကိစ္စလေးရှိလို့တောင်းမလို့ဩမကျေလို့များတော့ညနေတွေ့တိုက်တာနဲ့ရောပြီးမဆုံးလို့လေပြောလိုက်တာမကျေကဒီနေ့ရောဥပုပ်ရလားဒီနေ့ကွယ်ကုလားအောင်ရလေမို့ချောပါလိုက်တာဟုတ်ပါတော့မင်းသားအောင်ဆုံးလေအခုလုံရဲ့ကော်မတီကလေလက်စာကောင်းကိုကြားနေတော့အေးချလိညီတို့ကလည်းဘယ်ရလာကော်မတီလဲရန်တန်ပြောနေပြန်ပါပြီခုနောက်ကြည့်ကြည့်チチ对。チチ对了对了。你要搞我的东西。チチチチ。哎哎啦都是公司啊婆姨。你以后啊都安你啦。嗯。好棒啦妈妈姐。都叫阿弟也劝你吧好没。阿弟都对上了吗对对上。阿弟妈哩阿弟妈我拿了花三个月到西边。ဟုတ်ပါမလားမကြည်မဟုတ်ပဲနဲ့ဆိုရှင်တော်ကြလေညီတို့ကလည်းအေးငါဖះတရားနဲ့နေတာနိုင်ပြောတာမလားဟိုအော်ကိုစကားကြီးကောင်းလိုက်တာကိုရမင်းကဒီနေ့တော့ကြာရှိရဲ့အော်ကောင်းနိုင်ဦးမယ်နော်အေးအေးရေးတာကတော့ပြီးပြီဟဲ့သူကရောမလုပ်ဘူးမကြည်ဘယ်သိမလဲမကြည်ဟေးตัวกีตีบีมาลุกนี่ล่ะเฮ้ฮู้ล่ะโดยจะมาหอบไปเนี่ยพยายามตัดเนี่ยอุ๋มเนาะอะมะนี่ตีจ้าบาเลยสุมะนะมะนะสุเลย4นาทีมาเป็ดอ่ะอะมะนี่ก้ายดิซีบีดิซีแท้เลยตู่ไล่ปุ๊ล่ะเนาะโหมะนะ4นาทีมาโหตีเลยซะมัจจิงไอ้หินถ่าช่องกันถ้าป้ออีโหไม่เข้าป่ะบูเบี้ยล่ะงาถ่าช่องเสียล่ะโหงามะนะถ่าดิพยาชิปูอ่ะไอ้อ๋อไอ้อ่ะจะจุ๊ยငါ差ချင်ရလားအေးမိုင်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 းမို
တို့မသိပါဘူးရှင်ဗျာဖရာတို့ကလည်းသွားချင်းမဖြစ်ပါပါဗျာဖရာတို့ကလည်းတတိယညာချမစိတ်ပါမယ်ဗျာတို့မလို့ခွင့်ပြုပါဖရာတို့တို့မလို့အာယုံမရအောင်တုံ့ပြန်ချလို့ပါဗျာခွင့်ပြုပါဗျာစာပေမှာတော့တယောစားဆိုတာရှိတယ်ဖြစ်ရမန်တကူကူကိုလောင်ပြောင်ပြီးတော့ဟာသအနေနဲ့ဒါရေးတဲ့စာကိုတယောစားဆိုပြီးတော့ခေါ်ကြတယ်ပေါ့အခုဒီဗီဒီယိုကလည်းပဲအပြင်ကတကယ်ရှိနေတဲ့ဥပုသေမျိုးကိုလောင်ပြောင်ပြီးတော့ဟာသအနေနဲ့ရိုက်ကူးထားတဲ့တယောဗီဒီယိုလို့ပဲဒီလိုပဲပြောရမလားမသိပါဘူးကဲဘာပဲဖြစ်ဖြစ်ဓမ္မချစ်ခင်သူတော်စင်များကြီးမြင့်တက်တဲ့သူတို့အဖို့ကတော့ဒါတတိထားပြီးတော့အတိပွားစရာဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်အဲ့တော့ဥပုသီလနဲ့ပတ်သက်ပြီးတော့အပမာဒဓမ္မရတပုံမြင်လေးတစ်ခုပေါ့ရှိတယ်ပေါ့အဲ့ဒီပုံမြင်ကဘာလဲဆိုတော့တခါတုန်းကတဲ့တာဝတိန်တာကနတ်သမီးလေးတယောက်ကလူပြည်ကိုသူရဲ့နတ်မျက်စိနဲ့လမ်းကြည့်မိတဲ့အခါကျတော့ဘာတွင်ကာလမှာဥပုပ်နေတွေမှာဥပုပ်စောက်ကြတဲ့လူတွေဆိုတာမနေဘူးတဲ့အမျိုးသားအမျိုးသမီးဥပုပ်တွေစောက်ကြအဲ့ဒီလိုအာရပါရဥပုပ်တွေစောက်နေကြတာကိုသူကတွေ့တဲ့အခါကျတော့တရားမင်းကိုပြောတယ်တဲ့ဘာပြောလဲဆိုတော့ရှင်တရားမင်းလူပြည်မှာဥပုစောက်တဲ့လူတွေနဲတာမဟုတ်ဘူးအမျိုးသားတွေရောအမျိုးသမီးတွေပါဥပုတွေစောက်လိုက်ကြတာဒီလိုသာဆိုလို့ရှင်ရင်သူတို့တွေဥပုစောက်ပြီးတော့နတ်ပြည်တိုင်းရောက်လာခဲ့မယ်ဆိုရင်တော့ကျွန်တော်တို့နတ်ပြည်နေစရာနေရာရှိမှာမဟုတ်ဘူးနတ်ပြည်ဆန့်မှာမဟုတ်ဘူးတဲ့တရားမင်းတို့ကဒီလိုပြောတယ်ဒီလိုပြောတဲ့အခါကျတော့တရားမင်းကဘာပြောလဲဆိုတော့နတ်သမီးတဲ့ဥပုပ်စောက်တိုင်းနတ်ပြည်ရောက်တယ်လို့တင်မထင်နဲ့တဲ့လာတင်းငါတက်တည်ပြမယ်ဆိုပြီးတော့အဲ့ဒါနတ်သမီးကို16နှစ်အရွယ်ဖန်ဆင်းတရားမင်းသူကိုယ်တိုင်ကြတော့60အရွယ်အဖိုးကြီးအရွယ်ဖန်ဆင်းနတ်သမီးကြတော့16နှစ်ကောင်မလေးအရွယ်ဖန်ဆင်းပြီးတော့လူရောင်ဖန်ဆင်းပြီးတော့ပေါ့အဲ့ဒါနဥဒလက်ကလေးချိတ်ပြီးတော့အဲဥပုပ်တွေရှိတဲ့နေရာကိုသွားတယ်ပေါ့အရှိဆုံးအမျိုးသမီးတွေတဖွဲ့ပေါ့ဥပုပ်စောင့်နေနေဘာလုပ်နေကြလဲဆိုတော့ဟိုပြောဒီပြောသူများတင်းတွေပြောနေကြတယ်တဲ့အဲ့နာလေးရောက်လေရောက်တော့သူ့ကိုဥပုပ်တွေအတို့ကြီးတယောက်ကလမ်းပြီးတော့မေးတယ်တဲ့ဟဲ့သမီးလေးသမီးလေးနေနဲ့အခုအတူတူလက်တွေ့ပြီးတော့လာတာငါတို့မသိလို့ပါဟဲ့နေ့ရက်အဖေလာဒါမှမဟုတ်နေ့ရက်ခင်မွန်းလာဒါဆက်ဆက်ဆူဆူနဲ့ဆက်ဆူခြင်းနဲ့စိတ်နဲ့မေးတာမေးလိုက်တဲ့အခါကျတော့အဲ့ဒီလူရောင်ဖန်ဆင်းထားတဲ့နတ်သမီးလေးကကောင်မလေးကပြောတယ်ပေါ့အတော်ကြီးတဲ့ဒါသမီးရဲ့ယောက်ျားပါသမီးရဲ့ခင်မွန်းပါAEEE ဆိုပြီးတော့ဥပုပ်တူစောက်ကြတဲ့သူ့ရဲ့အပေါင်းဖော်တွေပဲလှည့်ပြီးတော့အတင်းတုတ်တော့တာပဲတဲ့အမလီဟဲကောင်မလေးကငငယ်လေးအဖိုးရတော်တော်အသက်ကြီးနေပြီကောင်မလေးကလည်းယူမဲယူသူနဲ့ရွယ်တူယူလို့ရတာပဲအများကြီးပဲရွယ်တူတယ်အဖိုးကြီးကမှယူရတယ်လို့အဖိုးကြီးကလည်းပဲနှအိုမျက်နှူကြိုက်အဲ့ဒီမှာအမျိုးမျိုးပြောကြတာအခုခေတ်လို့ဆိုလို့ရှိရင်တော့ပူပြောတာပေါ့ဘယ်လိုပြောမလဲဒီကောင်မလေးကဒီဘိုးကြီးကိုယူတယ်ဆိုတော့မဟုတ်မှလွယ်ရောဘိုးကြီးကတော်တော်ချမ်းသာပုံရတယ်တိုက်တွေဘယ်နှလုံးပိုင်လဲကားတွေဘယ်နှစီးပိုင်လဲရွှေတွေငွေတွေဘယ်လောက်နဲ့ဒါတင်တောင်းထားသလဲအစရှိသည်ပြောကြမှာပေါ့အဲ့တော့အဲ့တပွဲကအဲ့ဒီလိုပြောပြီးတော့ကြံခဲ့တယ်သူတို့တွေဆက်ပြီးတော့အမျိုးသားတွေရှိတဲ့ဥပုပ်တဲ့မျိုးသားများရှိတဲ့နေရာကိုသွားပြီးတော့မရောမလဲသွားလျှောက်တော့အဲ့ဒီဥပုပ်တဲ့မျိုးသားတွေကလည်းပဲတယောက်နဲ့တယောက်လက်တို့မင်းငုတ်ပြီးတော့ပြောကြတယ်ဟိုမှာကြည့်ရ
ဟိုအတွဲတန်တွဲဖူးကြီးကလည်းအသက်ကြီးကြီးကောင်မလေးကလည်းငယ်ငယ်အေးဒီကောင်မလေးတော့ဒီတိုင်းသားဆိုလို့ရှိရင်တော့အစောကြီးမုတ်ဆူမလေးဖြစ်တော့မှာပဲအဲ့တော့ကြံတဲ့သူတွေကဗာပြောလဲအေးမုတ်ဆူမဖြစ်တော့လဲပဲဒုဒတိတွားပြီးတော့တန်းစီကြတာပေါ့ဟာလားသူမုတ်ဆူမဖြစ်တော့လဲပဲဒုဒတိတွားပြီးတော့တန်းစီကြတာပေါ့ဒီလိုပြောကြတယ်ဒါဥပုသ်တွေတွေဒီအဖိုးကြီးနဲ့ကောင်မလေးကိုတွေ့ပြီးမြင်ပြီးတော့ပြောကြတာဒီလိုနဲ့ရှောက်လာလိုက်တာရေဦးစင်သားမှာအဖွားကြီးတယောက်ကပတိလေးစိတ်ပြီးတော့နေတာအဲ့နာရောက်တော့ကောင်မလေးကမေးတယ်တဲ့ဘွားဘွားဒီမှာရေတောက်လို့ရလားဒီရေဦးစင်ကဩတောက်လို့ရပါတယ်တောက်လို့ရပါတယ်တောက်ပါဒီမှာအဖွားကိုတိုင်းရေဖြည့်ထားတာပါအားလုံးတောက်ဖို့အတွက်တမီတောက်ဖို့မဟုတ်ဘူးဘွားရဲ့တမီရဲ့ခင်မွန်းတောက်ဖို့ဩအေးအေးတိုက်လိုက်လေဘာမှလဲတမီခင်မွန်းဆိုတော့ခင်မွန်းဖြစ်သူကသူ့တက်အသက်ကြီးနေတာကိုအဖအကြီးကတွေးလိုက်တော့ဩဒါသမီးခင်မွန်းလားအေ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 းရေဆက်ဆိုတာအဲ့ဒါပဲကွရေဆက်ဆိုတာကိုယ့်ရဲ့ခင်မွန်းလို့ဆိုပေမဲ့ကိုယ့်ရဲ့အဖေတယောက်လို့သဘောထားပြီးတော့ပြုစုသမီးရေဆိုပြီးတော့ဟာလာကောင်းကောင်းမွန်မွန်ဆုံးမဩဝါဒတွေပေးလိုက်တယ်အဲ့တော့တရားမင်းနဲ့နှစ်သမီးလူရောင်ဖန်ဆင်းထားတဲ့တရားမင်းနဲ့နှစ်သမီးပြီးတဲ့အခါကျတော့နှစ်ပြည်ပြန်ရောက်လာတယ်ပေါ့ဟိုရောက်တော့တရားမင်းကပြောတယ်ကဲအဲ့ဒါသာကြည့်ပြီးတော့နတ်သမီးရေဥပုသ်စောက်တိုင်းနတ်ပြည်ရောက်တယ်လို့သင်မထင်နဲ့တဲ့တကယ်နတ်ပြည်ရောက်နိုင်တာကရေဦးစင်နာကဟာလာတရားမက်ပရိစိတ်နေတဲ့အဖွားအို့သားလည်းနတ်ပြည်ရောက်နိုင်တယ်တဲ့ဥပုသ်စောက်တိုင်းနတ်ပြည်မရောက်ဘူးဆိုတာကိုဒါပြထားတဲ့သင်ခန်းစာပေးထားတဲ့အပ္ပမတာဓမ္မရတပုံမြင်ပဲဖြစ်ပါအတော်စင်တို့ဓမ္မကြည့်ခင်သူတော်ရှင်များဆရာတော်များဆရာတော်ကြီးများဆုံးမတဲ့မဖြစ်တဲ့နဲ့ဥပုသ်တယ်၄မျိုးဥပုသ်၄မျိုးပေါ့အဲ့ဒါကဘာနေလဲဆိုတော့နံပါတ်၁ကဘလူးဥပုသ်တဲ့ဘလူးဥပုသ်တယ်သူကဘယ်လိုပြောလဲဆိုတော့တရားမထုအစာကျူးဘလူးဥပုသ်တယ်မျိုးမဖြစ်စီနဲ့နောက်တစ်ခါနံပါတ်2ကြတော့ဇယက်ဥပုသ်တယ်တရားမဖတ်စကားပွက်ဇယက်ဥပုသ်တယ်တဲ့ဥပုလာစောက်တယ်ဥပုလည်းတီလာလည်းစောက်တည်ပြီးရောဟာလာအပေါင်းဖော်တွေအဲ့ဒီကြမှာတွေးပြီးတော့ရှေ့ချောင်းနောက်ချောင်းတွေရောသူများအချောင်းတွေရောစီဝါးရေးအချောင်းတွေရောအကုန်လုံးအဲ့ဒီမှာဒါပြောကြဆိုကြလေပေါ်ကြတယ်ပေါ့အဲ့ဒါကိုဇယက်ဥပုသ်တယ်လို့ခေါ်တယ်ပထမနံပါတ်1ကြတော့ဘလူးဥပုသ်တယ်ဆိုတာကဒီရောက်တော့မှအပေါင်းဖော်တွေနဲ့တွေ့ပြီးတော့တခါတည်းစားကောင်းတောက်ကောင်းနဲ့စွတ်စားတာအဲ့ဒါဘလူးဥပုသ်တယ်တဲ့နံပါတ်2ကဇယက်ဥပုသ်တယ်တဲ့အဲ့ဒီလူဥပုသ်တယ်မျိုးတွေမဖြစ်သင့်ဘူးတဲ့နောက်နံပါတ်3ကတရားနှင့်ဝေအိမ်ပြန်ပြေးစားကလေးဥပုသ်တယ်ဥပုသ်ဆောက်ပါတယ်ဆိုပြီးတော့ယောဂီဝိစုံလေးနဲ့ဥပုသ်တော်လာဆောက်တယ်ပြေးရဆိုတာနဲ့အိမ်ပြန်ပြေးတယ်အိမ်မှာပဲပြန်ပြီးတော့စောက်မယ်ဆိုပြီးတော့အိမ်ပြန်ပြေးတယ်ဟာတရားနှင့်ဝေးအိမ်ပြန်ပြေးစာကလေးဥပုသ်တယ်နောက်နံပါတ်4ကတရားမပွားအိမ်များနဂါဥပုသ်တယ်တဲ့ဖခင်တစောင်းနဲ့ဘုန်းကြီးเจ้าတွေမှာဥပုသ်တော့လာစောက်တယ်နေခင်စားလဲစားတော့ပြီးရောတခါတည်းအိတ်တော့တာပဲအိတ်ပြီးတော့ဟောက်နေတော့တာပဲတဲ့ဗတိလဲမစိတ်တရားလဲမမှတ်တရားလဲမထိုင်ပဲနဲ့နေတဲ့သူတွေကိုပြောတာပေါ့အဲ့တော့တရားမပွားအိတ်များနဂါဥပုသ်တယ်ဥပုသ်တယ်၄မျိုးတရားမထုအစာကျူဘလူဥပုသ်တယ်တရားမဖတ်စကားပွက်ဇယက်ဥပုသ်တယ်တရားနှင့်ဝေအိမ်ပြန်ပြေးစာကလေးဥပုသ်တယ်တရားမပွားအိတ်များနဂါဥပုသ်တယ်နောက်တစ်မျိုးထည့်ထားသေးတယ်အဲ့ဒါကတစ်ကျုပ်ဥပုသ်စောက်တယ်လို့လည်းမဖြစ်စေနဲ့တိကျုပ်ကတဲ့တိကျုပ်ဆိုတာခြိတာအဲကြတဲ့အမျိုးအစားတဲ့မှာပါတယ်ပေါ့အဲ့ဒီတိကျုပ်ဥပုပ်မျိုးလည်းမဖြစ်စေနဲ့တိကျုပ်တကောင်ဟာတဲ့သူနေတဲ့တောထဲမှာမူရိယရွာရေတွေကတက်ရေတွေကကြီးလာတဲ့အခါကျတော့သွားလို့လာလို့အစင်ရမပြေတော့သူကဘာပြောလဲဆိုတော့ဒီနေ့တော့ရေတွေကလည်းများတယ်တားကောင်တွေကလည်းပဲဖမ်းဖို့စီးဖို့ကမလွယ်တော့ဘူးသူတို့တူလည်းပဲဘယ်ရောက်နေမှမသိဘူးငါလည်းပဲဒီအပင်ပေါ်လေးမှာအေးဆေးလေးအနားယူအိတ်ဆက်ပြီးတော့ဒီကနေ့တော့
ဥပုတ်စောက်လိုက်အောင်မယ်ဆိုပြီးတော့တကျုပ်ဆိုတဲ့ကောင်ကဥပုတ်စောက်တယ်တဲ့အဲ့ဒါကိုတရားမရသိတဲ့ခါကျတော့ဩတကျုပ်ကိုရွှေတကျုပ်တို့ဥပုတ်တွေပါတယ်စောက်လို့ပါလားကဲတကယ်ဥပုတ်စောက်တာဟုတ်မဟုတ်ငါစမ်းသပ်ကြည့်ဦးမှာပဲဆိုပြီးတော့တရားမင်းကသူနေတဲ့တစ်ပင်နားရဲ့မလမ်းမကန်းလေးမှာတမယောင်ဆောင်ပြီးတော့ရေတော့ထဲမှာဟိုဘက်လျှောက်လိုက်ဒီဘက်လျှောက်လိုက်လုပ်ရေတံကြားတော့တစ်ကြုတ်ကထပ်ပြီးတော့ခေါင်းထောင်ကြည့်တော့ဩဥပုစောက်ပါတယ်ဆိုမှဒီတမင်တကောင်ကဒီရှေ့မှာလာလျှောက်နေတယ်စားရကန်ကြုံတော့မုတ်စိတ်ပြားဆွဲပြီးနဲ့တူတယ်ဆိုပြီးတော့တခါတည်းတစ်ပင်ဘဝခုန်ချပြီးတော့လိုက်တော့တာပဲလိုက်တော့တမင်ကပြေးတာပေါ့ဒီထဲမှာဝုန်းနဲ့တစ်ကြုတ်ကလည်းလိုက်တယ်ဟိလိုက်ရင်နဲ့သူမျက်စိအရှိမှာပဲတမင်ကပျောက်သွားတယ်ပျောက်သွားမှာပေါ့သူလိုက်တဲ့တမင်အစ်စ်မှမဟုတ်တာတရားမင်းကအယောင်ဆောင်လာတာဆိုတော့ပျောက်သွားတယ်ပျောက်သွားတော့အဲ့ဒီမှာသူကဘာပြောလဲဆိုတော့အင်းတော်သေးတယ်ဥပုတ်မကျိုးလို့အဲ့တော့ဥပုတ်စောက်တဲ့ရည်ရွယ်ချက်ပေါ့ဘာဖြစ်လို့ဥပုတ်စောက်တာလဲတကယ်တိလကိုစောက်ထင်းခြင်းလို့ဘုရားလောင်းသူ့တော်ခေါင်းတွေရဲ့အကျင့်မျိုးကိုကျင့်ခြင်းလို့ဒါစောက်ထင်းတာမျိုးဖြစ်ရမှာပေါ့တစ်ကြုတ်လို့စောက်တဲ့ဥပုတ်မျိုးဒါမဖြစ်စင်နဲ့တဲ့ဒါဆရာတော်ကြီးများမိတ်ကြတာကိုဟောကြတာကိုဦးစင်းတို့တွေနိုင်ယူမှတ်သားဖို့ပါတယ်အဲ့တော့ဘလူဥပုတ်တဲ့ဇရက်ဥပုတ်တဲ့စာကလေးဥပုတ်တဲ့နဂါဥပုတ်တဲ့တစ်ကြုတ်ဥပုတ်တဲ့မျိုးဒါမဖြစ်သင့်ပါဘူးတဲ့ဒါဆိုရင်ဘလို့ဥပုတ်တယ်မျိုးဖြစ်တဲ့လဲဆိုရင်ねဖြစ်တဲ့ဥပုတ်တယ်ကပါဠိတော်မှာလာတယ်ပေါ့တိလတမာဌာနတော်ပဋ္ဌာယအဉ္ဉံကိဉ္စီအာကတဝါဓမ္မတဝနေနဝါကမဌာနမနတိကာရေနဝါဝီတိနာမိတပ်ပံဒါပါဠိတော်ကလာတာเนาะတိလတမာဌာနတော်ပဋ္ဌာယအဉ္ဉံကိဉ္စီအာကတဝါဓမ္မတဝနေနဝါကမထာနမနတိကာရေနဝါဝီတိနာမိတပ်ပံတရဏဂုံ၃ပါးနှင့်အတူအင်္ဂါ၈ပါးနှင့်ပြည့်စုံတဲ့သီလတော်မြတ်ကိုစောင့်တည်ပြီးတဲ့အချိန်ကစပြီးတော့တရားနာခြင်းတရားကမ္မထံတရားဘာဝနာများပွားများအားထုတ်ခြင်းဖြင့်အချိန်ကိုကုန်တဲ့ဥပုတ်တယ်မျိုးပဲဖြစ်တင်ပါတယ်အဲ့တော့ဒီကနေ့အားလုံးသောဓမ္မချစ်ခင်သူတော်ရှင်များမိမိတို့တွေဥပုတ်စောင့်တဲ့အခါမှာတမှုရှိတဲ့ဥပုတ်တယ်အဖို့မဖြစ်နိုင်တဲ့ဥပုတ်တဲ၊နှက်ပြီးရောက်နိုင်တဲ့ဥပုတ်တဲမျိုး၊နှက်ပြီးမှဒီနိဗ္ဗာန်အထိပေါ့။အဲဒီလိုဥပုတ်တဲမျိုးဖြစ်ဖို့အတွက်ဒီကနေ့အားလုံးသောဓမ္မချစ်ခင်သူတော်ဇင်တို့ကိုဒါတည်တင့်တည်ထိုက်တည်အပ်တဲ့အကြောင်းအရာလေးများကိုဦးစင်ကနေပြီးတော့ဓမ္မဒါနပြုမျှဝေပေးလိုက်တာပဲဖြစ်ပါတယ်။အားလုံးဥပုတ်ဆောက်တဲ့အခါမှာဥပုတ်တိလတွေကိုမကျိုးမပေါက်မပြောက်မကြားအောင်ဥပုတ်တဲ့စစ်စစ်အဖြစ်နဲ့စောက်တည်နိုင်ကြ၍အလုံးကိုစိတ်နှပြကျမ်းမာချမ်းသာစွာဖြင့်တာသနာအကျိုးကိုတည်ဖို့ဆောင်ရွက်နိုင်ကြကုန်သောတရားသိမြင်မျက်နှိပ်ပံသို့ဝင်ရောက်နိုင်ကြကုန်သည့်တာသနာပြုသူတော်ကောင်းသူမြတ်လောင်းများဖြစ်နိုင်ကြပါစေ။